ဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့မေလ၁၀ရက်နေ့ညနေပိုင်းသတင်းကိုလိုရင်းတူရှင်းတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှမေလ၁၀ရက်နေ့ဗီဒီယိုတွေလည်းကြည့်ရမှာဖြစ်ပါတယ်အစားကနေအဆုံးထိကြည့်ပေးဖို့ပိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါဆိုရင်တော့စကြရအောင်မန္တလေးတိုင်းမတရားမြုပ်တငါကျေးရွာဘုံကြီးကျောင်းတွေတက်ဆွေထားသောစစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိတ်ကစစ်ခွေးဖက်မှဘူကြီးချစ်ခိုင်အပါဝင်၁၂ကောင်တေဆုံးလနခေယမြတင်းစီရရှိတော်လဲဘူကြီးချိခိုင်ပစ္စတောတနက်မှာကောဆက်တနက်ဖြစ်နေသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တတင်းခင်ဗျားတို့စစ်ခွေတွင်ခင်ဗျားတို့အားကိုးတဲ့ဘဘကဒီလောက်ဖိတ်စာများကြည့်ရှိတာကိုဘာဖြစ်လို့ကောဆက်ပစ္စတောတွေကိုကန်ခိုင်းနေတာလဲပစ္စတောစစ်တွေမကန်ခိုင်းနိုင်တော့ဘူးလားကောဆက်ပစ္စတောနဲ့ပီတူတွေကိုကကွေရမှာလားကောဆက်ပစ္စတောနဲ့ပီတူတွေကိုချင်းချုပ်ရမှာလားအချက်တွေလည်းရှိကြပါဦး။နောက်တတင်းတကူတိုင်းတောင်ဝင်လေတက်စခန်းကိုတော်လှန်ရေးတက်ဖွဲ့များပူပေါင်း၍ရှို့တိုက်တုံးစေလုံးဖြင့်ပိတ်ခတ်တိုက်ခိုက်သည်ဟုသိရှိရပါသည်။တေဆုံးသူရှိမရှိအတိအကျအတိအရှိသေးပါဘူး။ကောင်းလိုက်တဲ့တည်မို့ကွာ။စစ်ခွေတွေဒီနေရာမှာပြောပြောမယ်။ခင်ဗျားတို့ရှိတဲ့ပီတူသက်လက်နဲ့ဆက်ယုံ25နေရာကို PDF တွေဒိုင်းသက်လက်နဲ့ကင်တွေကအကုန်လုံးတိတယ်။တလှိုင်းပြီးတလှိုင်းလာမယ်။မယုံရင်စောင့်ကြည့်။ခင်ဗျားတို့ခွေးလူဝတ်လူပြီးရတော့မှာ။နားလေလား။နောက်တည်းရက်ကုန်နဲ့ပြည်တော်စစ်ကောင်စီဌာနဆိုင်ရာများတွင်တရုတ်နိုင်ငံထောက်ကျက်မှတ်များတက်ဆင်နေပြီးစစ်တပ်၏တရင်တက်ဖွဲ့ယုံများတွင်ဒရုန်းကွဲကျက်မှတ်များတက်ဆင်ရာပြင်ဆင်နေကြောင်းနေပြည်တော်စစ်ဖက်တရင်ဌာနမှသိရှိရပါတယ်။ခင်ဗျားတို့ဒီလောက်တော့ကြောက်နေကြတာလားဟမ်ခင်ဗျားတို့မှာလက်နက်တွေရှိတယ်ခင်ဗျားတို့မှာလေရင်တွေရှိတယ်ခင်ဗျားတို့မှာရှော့တိုက်ဒုံးတွေရှိတယ်ခင်ဗျားတို့မှာအကုန်လုံးရှိတယ်ကွာကျွန်တော်တို့ PDF တွေမှာလက်နက်ခဲရနေနေပဲရှိတယ်ဘာဖြစ်လို့ဒီလောက်တော့ကြောက်နေတာလဲခင်ဗျားတို့ကပြည်သူကလက်ခံတာမှမဟုတ်တာကြောက်ရမှာပေါ့ကျွန်တော်တို့ PDF တွေကပြည်သူတွေကလက်ခံတဲ့တမတော်တွေဖြစ်လို့ကျွန်တော်တို့ကလက်ခံတာခင်ဗျားတို့စစ်ခွေးတွေနဲ့ကျွန်တော်တို့ PDF တွေဘလို့ကွာချမှုရှိလဲတချက်တော့ပြောပြမယ်နော်စစ်ခွေးတွေစစ်ခွေးတွေထဲမှာဘဝအခြေအနေမကောင်းလို့လမ်းပေးမှာတောင်းဆနေတဲ့လူတွေကိုခင်ဗျားတို့ကကောက်ယူပြီးမှစစ်ခွေးဘက်မှာဝန်ခံလို့တောက်ဖူးစားဖူးမရှိတဲ့လူတချို့ကိုခင်ဗျားတို့ကခိုးယူလို့လာစာမြမြပေးမယ်ဆိုပြီးမှခင်ဗျားတို့ကဆွေးဆောင်ပေးလို့စစ်ခွေးဘက်မှာဝင်တဲ့လူတပုံးကြီးရှိတယ်အဲ့ဒါကခင်ဗျားတို့စစ်ခွေးတွေရဲ့အနေအထားကဲဒါဆိုရင်တော့ PDF တွေရဲ့အနေအထားတစ်ချက်လို့ပြောပြမယ် PDF ရေးပေါ်တွေကမခန့်ချင်းစိတ်တစ်ခုနဲ့ကျွန်တော်တို့အောင်ရမည်ဆိုတဲ့စိတ်တက်ကိုဂိုင်းထားပြီးမှဒေါ်လာရေးကိုလောက်နေတာပြည်သူတွေကိုမတရားနိုင်ကျင့်တဲ့စစ်ခွေးတွေမတရားတဲ့အောက်ချုပ်မှုနိုင်အောင်တိတ်မယ်ဆိုတဲ့စိတ်တက်နဲ့ဒေါ်လာရေးကိုဝင်နေကြတာအဲ့ဒါကြောင့်ခင်ဗျားတို့စိတ်တက်နဲ့ PDF ရေးဖို့တို့ရဲ့စိတ်တက်ကဘလောက်กว่าလဲဆိုတော့ခင်ဗျားတို့တေးချာတည်ဖို့လိုတယ်ဟုတ်ကဲ့ပါသူငယ်ချင်းတို့ဒီမိနစ်မှာတင်ပြဖို့မေးသွားတဲ့တင်တစ်ခုကိုနားဆင်ကြည့်အောင်မင်္ဂလာပါရှင်စစ်တက်ကတို့အပတ်စဉ်40နှစ်ဘိုလောင်းတင်နေစင်းတဦးဖြစ်ပြီးအာနာတိတ်မှုကိုစန့်ကျင်တဲ့ဆန္ဒပြမှုတွေကိုရန်ကုန်မှာပြင်းပြင်းထန်ထန်နှိမ်နင်းခဲ့သူဗိုလ်ကြီးညီညီမောင်ဖမ်းဆီးခံလိုက်ရပါတယ်အမှတ်69ကိုချင်းမြန်တက်မှဌာနချုပ်မိတ်ထီလာမှာလူတက်မှဦးတော်ဝင်ထမ်းဆောင်နေတဲ့ဘုံမူကြီးညီညီမောင်ဟာလောင်ကစားမှုနဲ့ကြားပြန်ကိစ္စတွေမှာပါဝင်ပတ်သက်မှုရှိတယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးခံလိုက်ရတာလို့လည်းသိရှိရပါတယ်။ဘုံမူကြီးညီညီမောင်ကိုမေလ3ရက်နေ့ကမိတ်ထီလာတက်မှ69ရက်ကနေအိမ်မှာရှိနေတဲ့ဆရာဖကဝင်ရောက်ဖမ်းဆီးသွားတာလို့လည်းသိရှိရပါတယ်။ဘုံမူကြီးညီညီမောင်ဟာ2021ခုနှစ်တွင်တက်မှ89မှာပြောင်းမှုတော်ဝင်ထမ်းဆောင်ချိန်တုန်းကလည်းမြောက်ကလာပမှာဆန္ဒပြပြည်သူတွေကိုပြစ်မိန်ပေးနှိမ်နင်းခဲ့တဲ့သူလည်းဖြစ်ပါတယ်ရှင်။ DSA နီးပြအဖြစ်တာဝန်ကျဘူးသူဖြစ်ပြီးခလာရ19ခလာရ26တို့မှာဒုတက်ရင်မှုနဲ့တရင်မှုယာဘူးတွေထမ်းဆောင်ခဲ့မှုပါတယ်။လောင်ကစားနဲ့အမျိုးသမီးကိစ္စရှုပ်ထွေးသူဖြစ်ပြီးယခုလိုဖမ်းဆီးခံရတာဟာရှမ်းမြောက်ကကြားဖြန့်ကိစ္စအပါအဝင်လောင်ကစားမှုတွေနဲ့ဆက်ဆက်နေတယ်လို့လည်းသိရှိရပါတယ်။ဒုတိယဗိုလ်ချုပ်မှုကြီးမောင်အေးရဲ့သူရွှေကုတ်ကိုမျိုးသစ်ကိုခွင့်ပြုခဲ့တဲ့ရတခတိုင်းမှောင်ဒုတိယဗိုလ်ချုပ်ကြီးမျိုးမို့အောင်နဲ့အဲ့ဒီတော့ကတက်ချုပ်အခုနာဆကအုပ်ကြီးကိုရောဘလို့အရေးယူမလဲစောင့်ကြည့်ရမှာပါ။ရှမ်းမြောက်ကြားဖြန့်စည်းရင်းရှင်းနေတယ်လို့ရွှေကုတ်ကိုကြားဖြန့်လို့ရောဘလို့စည်းရင်းရှင်းမလဲဆိုတာကစိတ်ဝင်စားစရာပါပဲရှင်။ကောင်းလိုက်တဲ့တတင်းကဲဒါဆိုရင်တော့နောက်ဗီဒီယိုကတော့ပါလေဆိုတော့ဆုံရွာပြုတ်စိုးထိစခန်းတင်းတိုက်ပွဲမှာဆုံရွာမှာရှိတဲ့ပြည်သူ32ဦးကိုစစ်ကောင်စီလုပ်ပြီးတွေက PDF တွေကတပ်ဖြတ်ခဲ့တယ်လို့ပြောကြတာပါเนาะစစ်ခွေးလုပ်ပြီးတွေကအကုန်လုံးပြောကြတာပါเนาะဒီအဖြစ်မှန်ကိုတစ်ချက်လောက်ဆူကြရအောင်ပထမဆုံးမှာတော့ကျော်စုကဘယ်လိုပြောလိုက်ရလဲတစ်ချက်လောက်အစီပြီးမှနောက်ဗီဒီယိုကြည့်ရမှာဖြစ်ပါတယ်ဟုတ်ဒီကနေ့မနက်ပိုင်းကမန္တလေးနိုင်ငံကြီးမြင်းညာမြို့နယ်ဆုံရွာကိုစစ်သွေးကြောင့် PDF ဖွဲ့တွေဝင်ရောက်စီးနှင်ပါတယ်
။ဟိုရောက်ဆင်းနေပြီးတော့အဲ့ဒီကြီးရောမှာရှိတဲ့အမျိုးသမီးတွေကလေးငယ်တွေအပါအဝင်အားလုံးကျွန်တော်လူပေါင်း30ကျော်ကိုတက်ဖြတ်သွားတဲ့အခြေအနေတွေရှိခဲ့ပါတယ်။အဲ့တော့အဲ့ဒီတက်ဖြတ်မှုကအဲ့ဒီတက်ဖြတ်ခံရတဲ့အထဲမှာပါဝင်တဲ့မိသားစုဝင်တွေရဲ့ဆွေမျိုးတော်ဆက်တဲ့သူတွေဒါဇနီးမယားတော်ဆက်တဲ့သူတွေမိဘတော်ဆက်တဲ့သူတွေတက်ရှိထင်ရှားရှိတဲ့သူတွေပေါ့ဗျာ။သူတို့ကကျွန်တော်ဖုန်းရပါတယ်။တော့ကျွန်တော်တော်တော်လေးစိတ်မကောင်းဘူးဗျာရေရဆက်ဆက်ကိုဗျာခင်ဗျာလူတွေကိုမိရှို့ပြီးတတ်တယ်ရေဆက်ဆက်ကျွန်တော်တို့ကူကောင်းအောင်တန်းတန်းနဲ့ပြစ်တတ်တယ်ပြီးခလေးငယ်တွေပါတက်ဖြတ်ခံတာရှိပါတယ်အမျိုးသား18ဦးနေရာမှာပဲပွဲကြီးပြီးအသက်ဖြတ်ခံရပါတယ်အမျိုးသမီး15ဦးအားလုံး32ဦးဒါတည်ဆုံးခဲ့ပါတယ်အဲ့ဒီထဲမှာကျွန်တော်တို့ခလေးငယ်တွေလည်းပါပါတယ်တို့ပြောတော့တာထဲမှာ PDF တွေကတက်ဖြတ်တယ်လို့ပြောတယ်နော်ဒီတိုက်ပွဲမှာ Black Tiger အဖွဲ့တွေပါတာပေါ့နော် Black Tiger အဖွဲ့ကဆိုဘူမိတ်ကိကိုကျွန်တော်ကဆက်တွေ့တာပေါ့နော်တို့ကဘယ်လိုပြောလိုက်တာလဲချက်လို့နားစင်ကြအောင်ဟုတ်ကဲ့ကိုရပါတယ်အဓိကကတော့ဘောနောအဲညီတို့တုတ်တင်ရှင်းနေကြတာကဒီပြူ900ကိုပဲတုတ်တင်ရှင်းနေကြတာပါအာဒါလည်းပြီး sorry ဖြစ်နေတယ်ဘောနောကျန်တဲ့ဟာတွေအားလုံးကတော့ညီတို့တက်ဖြတ်တာမဟုတ်ပါဘူးညီတို့လောက်ရမျိုးကိုလည်းညီတို့အဲတော်လိုင်းသမားတွေဘက်ကဘယ်တော့မှလုံမမဟုတ်ဘူးဘောနောအဲဒီစုံရမှာရှိတဲ့ပြူတွေအနေနဲ့ကျူးကျော်ထားတဲ့အရာတခုရှိပါတယ်အဲ့ဒါကဘောနောဒီသူတို့ရမှာရှိတဲ့ဘောနောပြည်သူတွေအနေနဲ့ဘယ်မှာပြေးကြရမလို့ဘောနော PDF လာတိုင်းသူတို့နိုင်နေပေါ့တကယ်လို့ပြေးတဲ့လူတွေအားလုံးသူတို့ကိုယ်တိုင်ပြတ်တတ်မယ်ဆိုပြီးတော့ချွေးချော်ထားတဲ့အရာတခုရှိပါတယ်အဲ့တော့ကျတော့ဘောနောဒီတိုက်ပွဲဖြစ်နေတဲ့ကာလအတွင်းမှာဆိုလို့ရှိရင်ညီတို့ဒီစက္ကဆရဲ့အခြေချတဲ့ဘောနောတစ်စကန်နေအားလုံးမိရှုရှင်းနေခဲ့တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ဘောနောဒီစက္ကဆပြူမဟုတ်ထဲမဲ့ကလေးတငယ်တွေတကြီးဝယ်ဝတွေကိုတက်ဖြတ်ခဲ့တာဆိုတာတော့လုံးဝမရှိပါဘူးနောက်ပိုင်းဘောနောဒီတိုက်ပွဲအတွင်းမှာပါစမိတ်ခုံမှာရှိတဲ့ဘောနောဒီရေတက်တမောကနေပြီးတော့အဲ့ရွာထဲမှာဗောနောသူတို့လူတွေရှိတဲ့ရွာထဲမှာကိုဒီလက်လက်ကြီးတွေနဲ့ပြစ်ခတ်လို့မိလောင်ခဲ့တဲ့အိမ်တွေတော့ရှိပါသေးတယ်။အဲပြစ်ခတ်တာတွေရှိပါတယ်60ဘုံမှာရေတနက်ငယ်တွေနဲ့ရန်တဲ့ပြစ်ခတ်တာတွေရှိတယ်။အဲနောက်မှကျတော့ဒီတိုက်ပွဲဖြစ်နေတဲ့အတွင်းမှာကိုညီတို့တော်လိုင်းသမားတွေဘက်ကနေပြီးတော့တကြီးဝယ်ဝတွေကိုဗောနောဒီဗီဒီယိုရအောင်ကဲထုတ်ပေးခဲ့ရတဲ့အပိုင်းတွေတော့မှာပဲဗီဒီယိုဖိုင်ထဲမှာရှိပါတယ်ဗျ။အဲဒါတိတန်ဗောနောသူတို့ထွက်ပြေးတဲ့ပြည်သူတွေကိုသူတို့ကိုယ်တိုင်တက်ဖြတ်ပြီးတော့အဲညီတို့တော်လိုင်းသမားတွေဘက်ကပြည်သူတွေကိုတတ်တယ်ဆိုတဲ့ပုံရိပ်ဖြစ်အောင်ဗောနောဒီကောင်တွေတိတန်တက်တက်ကိုလုံးကျန်ဖန်တီးရဲ့လို့ညီရတို့ယူဆပါတယ်အဲဘာလို့လဲဆိုတော့ညီတို့အဲ့လိုဘောတော့ဒီဒရမိုပြမှုတွေကိုလုပ်နေရဲဆိုရင်ဘာလို့ပြည်သူတွေကညီတို့ကိုချိုးဆိုมาလဲပေါ့ညီတို့ကိုယုံမဲယုံมาပေါ့အဲပြည်သူတွေချိုးတဲ့အနေထားတွေမှာလည်းရှိပါတယ်ဒါတွေကိုဟိုပါဘောတော့သုံးသက်ကြည့်ရင်တော့သိနိုင်ပါတယ်အဓိကတော့ကျွန်တော်တို့ဘောနောအခုချိန်ထိအခက်ခဲတွေကြာကကျွန်တော်တို့အဲလက်သုံးချောင်းဘောနောပြပုံတွေကြာကစက္ကဆတွေရဲ့ဘောနောမိရှုဖြစ်စီမှုတွေအဲဘောနောပစ္စည်းတွေလူယူတဲ့ဘောနောဖြစ်ပြမှုတွေနောက်ပိုင်းမန်နေဂျာတက်ဖြတ်မှုတွေကြာတဲ့ကနေပြီးတော့စိတ်သက်မကြတဲ့နဲ့အခုချိန်ထိဘောနောကြက်ကြက်ခံပြီးတော့လက်သုံးချောင်းထောင်ပေးထားတဲ့ဓမ္မပတ်တော်သားပြည်သူများအားလုံးနဲ့ထောက်ပို့နေအားလုံးကိုကျွန်တော်တို့ MPD တက်ဖွဲ့အနေနဲ့အဲလေးလေးလေးစားတယ်ကုန်လဲကုန်ယူတယ်ကျေးဇူးတွေအများကြီးတင်တဲ့အကြောင်းလေးပြောချင်တာပါဗျာတုံ့ချစ်တော့ကြားတဲ့အတိုင်းပဲဘုံမခင်ပြောသွားတာကိုတိတ်ချတာကတော့သူတို့စစ်ခွေထုတ်ခံတဲ့လူတွေကိုသူတို့ကိုယ်တိုင်တက်နေတယ်ဆိုတော့ကိုပြတာဖြစ်ပါတယ်ဒါဆိုရင်တော့ဆုံရဘျောဆိုတီစကန်တင်းတဲ့ပွဲမှာပြည်သူတွေကဘယ်လိုကျူးဆွရလဲကြီးစုကြရအောင်တစ်ချက်လောက်အဲ့ဒါပဲလေစစ်ခွေတဲ့ဘလောက်ပဲဝါရဖြတ်ဖြတ်ပြည်သူတွေကတော့ကျူးဆွနေတာပဲအဲ့ဒါပဲလေအဲစစ်ခွေတဲ့ခင်ဗျားတို့ဝါရဖြတ်တာပြည်သူတက်တာပြည်သူတက်တာတဲ့ခင်ဗျားတို့တက်တဲ့ပြည်သူတွေကတကယ့်ပြည်သူတွေကိုကျမတို့ကတတ်တာ PDF တွေတတ်တဲ့ပြည်သူတွေကပြည်သူမဟုတ်ဘူးဒလန်တွေပျော်ဆိုးထီတွေကိုတတ်တယ်လားကျမတို့တီးဖို့လိုတယ်စစ်ခွေတွေနော်စစ်ခွေထုတ်ခံတဲ့လူတွေကိုပြောတာ PDF တွေကတကယ့်ပြည်သူတွေမတတ်ဘူးနော်တွေးချလာဟမ်ပြည်သူတွေတတ်တယ်ဆိုတော့အခုကပြည်သူတွေကျူဆူနေလေဟမ်မရှက်ကြဘူးလားခွေးမသားတွေအဲ့လိုမျိုးပီတီတွေကိုကျွန်တော်တို့ကလူချင်းတော့တွေးကြလာစစ်ခွဲတွေညီရလားဟဲ့အဲ့ဒါပဲအဲ့ဒါပဲဒါပဲလေစစ်ခွဲတွေတွေးကြလာခင်ဗျားတို့ကြိတ်တလို့ဝါရဖြစ်ကျွန်တော်တို့ကအမှန်တမ်းနဲ့ပြန်ဆိုပါမယ်ခင်ဗျားတို့နားလေလားစစ်ခွဲတွေဘိုးမတွေခွေးမသားတွေကျွန်တော်ဗီဒီယိုကျွန်မင်းမင်းပြောတဲ့ EV ကားအကြောင်းနဲ့ EPC အကြောင်းတစ်ချက်လို့ရှုချက်ရအောင်နေပြီးတော့မှာတဲ့ EV bus ကားတွေပြေးဆွဲလို့ပြင်နေတယ်ဆိုတဲ့သတင်းလေးကျွန်တော်တွေ့လိုက်တာအကြည့်ပြီးတော့ဟုတ်အမေအဆန်းလာတာပေါ့နော်ဒီပြီးတော့မှာတဲ့ EV bus ကားတွေ EV bus ကားတွေပြေးဆွဲလို့ပြင်ဆင်နေတယ်ဆိုတဲ့သတင်းကျွန်တော်တခြားလေးဖတ်ပြမှာစိတ်လဲဝင်စားတယ်ဟိုတို့တို့ထုတ်ပြန်ချက်မှာကြည့်ပြီးတော့ဩလို့နေပြီးတော့ EV bus တော့ဟုတ်နေပြီးတော့မှာတဲ့ EV bus ကြီး bus ကားတွေပြေးဆွဲနိုင်ဖို့လမ်းကြောင်းတွေတို့ရာထားနေပြီတဲ့နော်နေပြီးစီမင်းသားကြီးကောမဒီကနေပြီးတော့တော့ပြောထုတ်ပြောတာပေါ့နော်ဒါထားနေပြီးတော့အဲ့တော့နေပြီးကောင်စီဥက္ကရာကတော့သူကနိုင်ငံခြားကနေပြီးတင်သွင်းနေလောင်စာစီရောနေသက်သာစီဖို့သဘောပေါက်ညီညာမှုထိန်းသိမ်းဖို့စားရှိတဲ့သဘောကြောင့်လက်စစ်စွမ်းရင်တော့ EV ကားတွေအစားတို့တို့မျိုးကိုစီမံဆောင်ရည်တွေပြောတယ်ပေါ့ဆိုတော့ EV bus ကားတွေပါညာပေါ့
မယုံဘူးလားဒီတော့ EV bus ကားကြီးပြီးတယ်လောက်နိုင်မှာဗာခင်ဗျာဗာအဲ့ဝန်ကြီးဌာနတွေက management က management ကတေချောက်ခင်ဗျာလို့ management ကို analysis data analysis တေချာလုပ်ရတယ်လောက်တာဗောလောက်လောက်ချုံနေနေပြီးတော့မှ EV bus ကားကြီးပြီးဆွဲလို့အဲ့ bus ကားကြီးစီးမလို့ဘယ်နှယောက်ရှိမှာထင်လို့တယောက်တယောက်ဗောရှိမှာရုပ်ပဲပြရဖြစ်မှာကျွန်တော်ဒီတိုင်းမတန်းပြောမယ်နေအိမ်တွားလာနေတယ်မြင်ရတယ်တော်တော်များ cycle ပဲစီးတယ်အေးဘတ်စကားဘူးကမစီးဘူးနေပြည်တော်ကဘတ်စကားဘူးကတော့စီးဘူးဘီယိုကားဆိုအေးစီးကားဆိုစီးမယ်ဘတ်စကားမစီးဘူးဘာလို့လဲသိလားဘာဖြစ်လဲဘယ်လိုစီးလို့ရမလဲနေပြည်တော်ဒီဆောက်ပုံနဲ့ဘတ်စကားစီးဖို့မလွယ်ဘူးဘာဖြစ်လဲနေပြည်မှာနေပြည်တော်လူနေဘူးစနစ်ကစိုက်ကယ်နဲ့သွားမှာအင်းစိုက်ကယ်ဆိုရင်တော့ပြဿနာမရှိဖြစ်နိုင်တယ်စိုက်ကယ်လို EV ဖြစ်နေချင်းညာ EV စိုက်ကယ်ချင်းညာဖြစ်နိုင်တာဘတ်စကားတော့ခင်ဗျာဟန်ပြလူကြောက်အောင်လူငင်ကောင်းအောင် for sure လောက်တာလောက်ဖြစ်သွားတယ်အေးဒါကျွန်တော်ပြောပါဦးမလည်းလည်းမကျွန်တော်ပြောရဲကျွန်တော် EV bus ကလောက်ရမှာရိုးရိုးလေးပဲဝင်ကြီးဌာနတွေမှာဝန်ထမ်းကြိုးပို့လို့တဲ့ကားတွေရှိတယ်။အဲကားတွေကိုလို့ EV ချိန်ပလိုက်ဒါပဲရှိတယ်။ကျွန်တော်ပြောတယ်အဲ့ဒါလည်းချိန်။အဲ့ဒါချိန်လိုက်မှပဲ EV bus EV ကား bus ကားအောင်မြင်မယ်။အများပြည်သူသုံးဆုံး bus ကားတော့ခင်ဗျာဝေးမဖြစ်နိုင်ဘူး။ဖြစ်လာဖြစ်လာခဲ့ရင်တော့ for sure ပဲ။ဘာမှမအောင်ဘူး။အမြင်ကြောင်မရှိဘူး။ရန်ကုန်ပြမှာဗျာ YBS ဒါလောက်ပတ်လို့ရရင် YBS ကားတွေအများကြီးရှိတယ်။ EV ကားမှချိန်မှမချိန်နိုင်ဘူး။ဘာလို့မချိန်နိုင်လဲ။အကျိုးစီးပွားရေးမျိုးနေတယ်အေးလာနေလို့ဘလောက်လွယ်လဲရှုပ်ထွေးအောင်လွယ်လေမရှင်းလို့မရအောင်လွယ်လေအဲ့တော့လုံးလို့မရအောင်ရန်ကုန်မှာ EV bus ကအမအောင်မရဘူးအနေကတော့ EV bus လုံးမလို့တဲ့နောက်တစ်ခုကလျှက်စစ်ဝင်ကြီးဌာနကျေးဇူးတင်ပါတယ်ဩနော်ကျေးဇူးတင်တယ်အာပါလဲဒီနေ့တနေ့တည်းမီးကိုနော်တနေ့တည်းမီးကိုတခါတည်းဟို12ခါလောက်လာပြီးတော့12ခါလောက်လာပြီးတော့ကျေးဇူးတင်တယ်ဟေးလာဒီနေ့တနေ့တည်းကို24နာရီရှိတယ်12ခါလောက်လာပြီးတော့ကျေးဇူးတင်တယ်ဟုတ်လျှက်စစ်ဝင်ကြီးဌာနနော်ကျေးဇူးတင်တယ်အော်ဒါတော့မီးကို12ခါလောက်များတော့ကျေးဇူးတင်တယ်အလားမြန်မာနိုင်ငံမှာတခါပဲပြီးတာမြန်မာပြည်က12ခါလောက်ပြီးတယ်တကယ်တည်းကိုကျေးဇူးတင်တယ်ပြောခါလောက်ပြီးတယ်ကျေးဇူးတင်တယ်ကျေးဇူးတင်တယ်ကဘာမှလည်းမရှိဘူးဘယ်နိုင်ငံမှာတောင်းကြောက်မကြဘူးနောက်ထပ်ကျေးဇူးတင်ပြောကျေးဇူးတင်တော့ကျေးဇူးတင်တယ်နေတော့ပြတဲ့ကို12ခါလောက်12ခါလောက်ပြီးသွားကျေးဇူးတင်ပြောမီးခဏခဏလာနေတယ်ရပ်ပါဘောတော့မီးခဏခဏလာလို့မနေတတ်တော့ဘူးကျွန်တော်တို့ကျေးဇူးတင်ပြောမီးကခဏခဏလာတော့မနေတတ်တော့ဘူးမီးခဏခဏလာတော့ကျွန်တော်နေရထိုင်တာတော်တော်လေးကိုပိုအိုက်ထွေးတွေထွက်လာဟုတ်လို့ရှက်လာဟုတ်မိခဏခဏလာတော့ရှက်တာဟုတ်အော်မိခဏခဏပေးတာရပ်ပြီပါကျေးဇူးကြီးနော်မိခဏခဏပေးတာရပ်ပြီပါကျေးဇူးတင်ပြောပါဆက်လာအောင်လာတော့ကျေးဇူးတင်လို့လို့ပြောလို့ရှိမှာနော်အီဗီကားကြီးအခုဆွဲအောင်လို့အမြန်လမ်းမှာပြီးခဲ့တဲ့ရပ်ပိုင်းဖြစ်သွားတယ်ဘာလို့တက်စီတိုးနေရလဲဘာလို့လဲ135မှာမိမရဘူးကညရရောင်ရှိတယ်ဟောညရတာကိုရေးရသေးတယ်135မှာဖြစ်လာတယ်ကျွန်တော်ရှင်ပြုတ်စစ်စီနေချင်းဟုတ်ပြီဟိုအားတဲ့တရားစံမှာအီဗီကားရဲ့ရက်သွားလို့ကမီးမလာတော့လို့မီးပြတ်သွားလို့တဲ့အဲညလည်းတော်ညက်နေပြီပြန်ရင်လည်းတကြံအမြန်လိုက်မှပြန်မှောင်မဲ့ပြီတဲ့အထူးဆိုပြီးတော့ဟိုညနေဆောင်လေးပဲသွားပြီးတော့ဟိုနဟိုတယ်တစ်ခုကိုသွားမိနေတယ်ဈေးဘယ်တော့လဲမိတယ်ပထမပိုင်းပထမတစ်ခေါက်သွားမိတာဈေးကတစ်မျိုးနည်းနည်းနောက်တစ်နေ့သွားမိနောက်တစ်မျိုးတဲ့နောက်ဆုံးပိတ်သွားလိုက်ပြီးဈေးကခုံးတက်သွားနှစ်ဆနီးပဲအဲဒါကမကမြပါချုပ်တဲ့နိုင်ငံဟိုဟိုတယ်လည်းလှုပ်ရှားတယ်တဲ့အဲ့လိုအဲ့ဒီအဲ့တရားစံဆီရှင်ကမီးရလည်းမရဘူးအဲမပြတ်တမ်းပေးပါမယ်လို့ EV တရားစံကောင်းမှာမပြတ်တမ်းပေးပါလို့ပြောတယ် EV ဆီရှင်လည်းပြတ်ထားတယ်မီးရ0မိုင်ရန်ကုန်ထွက်တဲ့0မိုင်လည်းပြတ်ထားတယ်နေပြည်တော်ကဟိုကျွန်တော်တို့ဟိုကနေပြည်တော်မိုင်းနေအောင်ရှိတဲ့ EV ဆီရှင်ပြတ်ထားတယ်အဲ့တော့အဲ့ဒါလို့အဲ့ဒါလောက်မီးတောင်ဖြောက်အောင်မပေးနိုင်တဲ့ဟာကြီးကို EV bus ကလည်းဘယ်နေရာမှာသွားမိသိအားသမလဲကျွန်တော်မသိဘူးဘယ်နေရာမှာသွားအားသမလဲကျွန်တော်မသိဘူးနော်မီးကိုလေ့ချောင်းရအဲ့တော့ bus ကတွေ EV bus ကဘာပြောမဟုတ်ဘူးဘတ်ကားတွေအမြဲတမ်းမဆက်လိုက်နိုင်ဆွဲနေရတာပါရှုပ်နေမှာဒါတေချာသိချရတဲ့ဝင်းကြီးဌာနတွေမှာရှိတဲ့ဘတ်ကားတွေချိမ့်ပါလားဝင်းကြီးဌာနဘတ်ကစီတုံးတော့နဲရမဟုတ်ဘူးဝင်းကြီးဌာနဘတ်ကားတွေချိမ့်ပါလားအကုန်လုံးရှင်းရှင်းလေးအကုန်ချိမ့်ပါလားနောက်တော့ဝင်းကြီးဌာနတွေညှို့မှုတွေညှို့တော့စီပေးရတယ်စီတွေပေးရတယ်စီဖို့ပတ်စံပေးရတယ်ပေးမနေနဲ့ရှင်းရှင်းလေးအဲ့လိုပြောရင်ရှင်းရှင်းစီဆိုးကြအောင်မတတ်နိုင်ဘူးဆက်ရပါလေချက်ချက်အနာရတယ်ချက်ချက်ချက်ကုန်းအီဗီချိမ့်ပါပြီးတာဘာဖြစ်ရှင်းတဲ့စီကားတွေအကုန်လုံးပြန်ရောက်ထုတ်ပြီးတော့အီဗီချိမ့်ပါလားရှင်းရှင်းလေးလောက်ပါလားဆက်ကြည့်ပြောပြီတကယ်လုံးလို့ရတဲ့ဟာကိုじゃလိုက်မချိမ့်မင်းနဲ့ဘယ်နေရာတွေမှာဘာလျှောက်လို့မှမသိဘူးကျွန်တော်စဉ်းစားတော့လူကြီးတွေကို for sure လို့ပဲလုပ်နေကြတာလားတိုင်းပြည်ကိုတကယ်ရောသူတို့ data analysis ကိုတကယ်ရောလုပ်ရတာ data analysis data ကျွန်တော်တို့ဘာလို့လုပ် data analysis လုပ်တယ်ကဘာကြီးကပြောင်းလဲနေပြီ data analysis မရှိဘဲနဲ့လောက်ချင်အောင်လျှောက်လို့စိတ်ကူးပေါ်အောင်လျှောက်လို့ဆိုရင်အဲ့ဒါအစိုးရနဲ့မတူဘူးဖြုံးနေနေတာပဲဘန်နာဖြုံးနေတာတူတယ်အဲ့တော့တတိလေးလေးကိုတစ်ချက်လေးတော့ဝင်ကြစီတယ်EV ကပေါ်လစီကြီးကျွန်တော်ပို့ရင်ပြောမယ် policy ကြီးရန်ကောင်းတယ်ဒါပေမဲ့လုံခုံးလုံကြီးနဲ့လုံနေတဲ့ action plan တွေထဲမှာတလွဲတချော်ကြီးထွက်တာတပြုံကြီးပဲဟုတ်တယ်တပုံကြီးပဲခင်ဗျားတို့ဘာလောက်ရက်တွေကလည်းလွှတ်ချုံမှုတွေတပုံကြီးပဲဒီလောက်ဦးနှောက်မရှိတဲ့ခင်ဗျားဘာကိုဘာဖြစ်လို့ခင်ဗျားထောက်ခံနေရလဲရန်ကုန်မန္တလေးတောင်လက်စစ်မီတောင်ပေးနိုင်တဲ့ခင်ဗျားဘာက EV ကားတွေ300ရတော့မယ်ဆိုတော့
ဘယ်လိုဘက်ထရီတွေသုံးမလဲလုံးဝအာနေကြတယ်ငါအာတွေငါအာထောက်ခံတဲ့လူတွေကငါအာတွေဖြစ်နေကြမှာပေါ့သူများတို့ကဘယ်အပိပတိနဲ့ခင်ဗျားလည်းတူတူပဲခင်ဗျားထောက်ခံတဲ့အဘတွေကဒီလောက်တော့အာတယ်ဆိုတော့ခင်ဗျားဒီထက်တော့အာတယ်ဆိုတော့မမေ့နဲ့ခွေးတိုင်းနားလေလားโอเคပါတော့ချင်းတော့ဒီနေ့တော့ဒီလောက်ပါပဲเนาะကျမကြီးခွတ်ဆက်ကြပါ I love you all ကျွန်တော်မနေ့ဖန်တည်တည်နဲ့လာတက်มาဖြစ်ပါတယ်ကျမကြီးခွတ်ဆက်ကြပါ Thank you for your time See you tomorrow morning I love you all